操你心疼你毛病地下巴里拉动着楼大的妈放上这个心也心也把我都印在心里来没把地下的好 OK 然后别别得了好的အဲ့တော့ကတည်းကရှေးယူဟုတ်တယ်လမ်းမေးမှာပြီးခဲ့တဲ့ခေါင်းသားမှုလည်းနည်းနည်းပြောတယ်အဲ့တော့မိုက်တယ်ဗျဟိုဟာကုတငယ်ချင်းတွေပေါ်လာရင်းနဲ့ယူပဲဟိုလမ်းရဲထားပေါ့အကုန်လုံးကမူယူနာလားတင်နေ2015မှာအဲအကုန်လုံးအမှအမတ်တရအနေနဲ့ပေါ့နော်အဘိုးချုပ်ကိုအကုန်ပြည့်တဲ့သရှင်လေးပေါ့ဟုတ်ကဲ့အဲ့လိုမျိုးဟိုလမ်းမေးမှာဆိုရတဲ့မူနဲ့လိုမျိုးတော်ပြန်နေရတယ်ပါတယ်ပါတယ်လို့ရှိတယ်လမ်းမေးမှာဆိုရတဲ့အခါကျတော့လော့လက်ပေါ့ပါပေါ့နော်ဆိုရဲစင်မမဆိုရတဲ့အခါကျတော့ပြိဿနဲ့ဓာတ်ရိုက်ထိလို့ရတော့ပို့ပြီးတော့ကြွတာပေါ့နော်လမ်းမေးမှာကျတော့လေကိုစင်းကြီးတဲ့အခါမျိုးတွေမှာမိဆွေအပေါင်းအသင်းတွေနဲ့ယင်ဖွင့်ပြီးတော့ဖွင့်ထုတ်လိုက်တာပေါ့အဲစင်မမဆိုရတဲ့မှုကျတော့မတူတော့ဘူးသူကပို့ကြွတယ်သူကတော့ဟုတ်ကဲ့လမ်းမေးလိုဟိုဘယ်လိုအမှတ်တရတွေရှိသေးလဲတခါဟိုကားပေါ်မှာလာပြောတာရောကြလေးဆောင်လာအမှတ်တရအာအဲ့ဒါလည်းညောက်ပါဟုတ်တယ်အဲ့ဒါခန့်ငငယ်ပဲဗျအဲ့ကျွန်တော်တို့ဟင်္ဒရာတပြေဆောင်မြဆောင်လို့နားမှာယောက်ျားလေးအဆောင်တစ်ဆောင်ရှိသေးတယ်ဂီတာဆတီးတဲ့အခါကကျွန်တော်ကိုကြက်လွတ်တာပေါ့ကျွန်တော်လည်းဂီတာတီးကျင်တာလေအတွေ့အကြုံကလည်းမရှိဘူးတီးကျင်တာပေါ့အားနဲ့ဗျာ C A minor D minor G ပေါ့လေးကွက်နဲ့ပေါ့ဗျာလေးကွက်ထဲနဲ့တက်လေးကွက်ထဲပဲတီးတဲ့သေးတယ်အားနဲ့တော့လည်းပြောလုံးဝရေးလဲတီးကျင်တာစော်ချူချင်းနေပြီအဲ့ဒီမရဘူးအားနဲ့ငါသွားမယ်ကွာအဲ့လိုအဆောင်လည်းမရှိဘူးဗျာအခုလူပြည့်နေရောကိုယ်နေထားနေလည်းမရဘူးသူနေရာသူနေရာသူပြည့်နေတော့ဒီနေရာလေးကလောက်တော့ဘေးကဘဲတွေကိုကျွန်တော်မင်းအကိုလို့ဒီအဆောင်ကမင်းကလေးဆောင်လားရေးတယ်အမှ sorry ကြီးပဲအမိုက်ကြီးပဲအလန်းကြီးပဲဟာဒီအဆောင်ဘယ်သူမှမတီးရမတီးကြဘူးပေါ့ရတယ်ကွာငါတီးမယ်ကြောင်လေးထဲမှာထိုင်ဂီတာလေးတီးနေတာပေါ့နော်ဟိုမှာဟိုမင်းဘယ်လန်းသွားသွားတော့ဘာလို့ညာတော့ပေါ့ဗျာဒီသင်းလေးတီးနေဟာထွက်လာဘယ်လိုညီလေးမင်းဘယ်သူလားတီးရလေညာလို့ဟိုဒီဆောင်ကောင်မလေးတွေအကူအဆောင်မှုလားလို့ကျွန်တော်မေးလိုက်သေးတယ်ဟုတ်မင်းဘယ်သူလားတီးရလေကျွန်တော်လို့ကောင်မလေးတွေရှိတယ်ပေါ့လားတီးတာဟာညီလေးတွေယောက်ျားလေးဆောင်ကြီးအခုကောင်းလိုက်တာတော်တော်ရှက်မှုကောင်းလိုက်ပြီအခုချိန်ဒီနေ့တွေ့ရင်တော်တော်ရှက်ရပါတယ်တကယ်တကယ်အဲ့ဒါတော့တကယ်ဗျာအဲ့ဒါကဘာလို့ပြောပြီးပြောလိုက်လဲပြန်ပြန်လာတာပေါ့ပြန်လာတာပေါ့ဗျာတကယ်အဲ့ဒါအမှတ်တရပဲတကယ်တကယ်ဗျာအတွေ့အကြုံဟုတ်ဟိုလိုမျိုးမိန်းကလေးတွေအဆောင်ဖြစ်သွားတည်တယ်ဆိုတော့ဒါဂီတာတီးတဲ့လူတွေကလည်းခုနကလိုဒီကော်မတီကြောင်းကျင်နေပါတယ်ဒါပေမဲ့ကိုယ့်ရဲ့ဟိုဟာကိုဟုတ်တယ်ပြပြကျင်တာဟုတ်ဟုတ်တယ်ဘယ်လိုပြရလဲရှိတယ်လေဗျာမိန်းကလေးဆောင်အဲတွားတီးနေတချို့အဆောင်တွေမှာဆိုကောင်မလေးတွေကဒီကျွန်တော်တို့တွေကိုသူတို့စားစရာလေးတွေလာပေးတာတို့ပန်းသီးလေးတွေလာပေးတာတို့နောက်ပြီးရင်ဂီတာကျိုးတွေပဲပြက်သွားရင်ဂီတာကျိုးတွေပဲပေးတာတို့ဆက်လိပ်ဘူးတွေပေးတာတို့တချို့ကြောင့်လည်းချင်းတွေ့ကြတယ်ပေါ့ဗျာအဲဂီတာတကူကရှိရနေတီးပြပေါ့သူတို့ကတော့သူတို့ကလည်းသူတို့တွေ့ကြပေါ့အမှတ်တရတွေတော့အများကြီးပဲပြဿနာကြီးကြပြီးရင်သူတို့ပြန်လဲသလိုချင်းလဲလိုက်ဖို့လိုက်ကြအဲ့လိုမျိုးပြောစရာကြီးအဲ့တော့တွားတီးတဲ့အခါတိုင်းတော့အားပေးတယ်ပေါ့ကောင်မလေးတီးတယ်စတီးကသာတော့အလွဲရှိတာပေါ့နောက်ပိုင်းကျတော့ကိုယ်လည်းနည်းနည်းတီးတဲ့သွားနဲ့အာကူလေကိုကနဲ့ကိုအဲ့ဒီဒီဒီလမ်းဘေးလောကမှာဆရာပဲကိုလေအခိအခါဟောတကူကပါကြရမယ်သတိတော့မဲပါဆိုကိုပြောကပါတယ်ငါကျွန်တော်မပါလို့မရကျွန်တော်မပါရင်ထွက်မချီပွဲမစီကိုအတန်ကြားပြီဆိုတာနဲ့အော်တူတကားဖွင့်ပြီးသားပဲအဲအဲ့တော့ကတော့ဘယ်လိုချင်းနေခင်စားလဲဗါလေးဆိုတော့များတယ်အဲ့တော့ကတော့ကိုကော်ပရာတို့တချင်းနေတို့မှာခုနကဟိုပြောသလိုကိုယုံလေးတို့အမိုးရည်တွေဆိုနေပြီးတော့အဲ့လိုမျိုးရှိတယ်တော့ဟိုဟာကိုလေးပြူတချင်းနေလဲဆိုဖြစ်တယ်အဲတော့ကချင်းနေရတော့တော်တော်များအစုံပဲပေါက်တဲ့တချင်းမှန်တယ်အကုံဆိုရကိုပူစုတို့တချင်းနေအကုံကိုကြည်လက်အကုံအာကိုဟာသာနီအစုံပဲဆိုရတာပေါက်တဲ့တချင်းနေအကုံခွင့်ပြုတဲ့ခွင့်လွန်တဲ့တို့ဘာတို့အဲလိုမျိုးအကုံဆိုရတယ်အဲ့ချင်းတော့တော့အဲ့တော့ဒါအခုချိန်မှာရောအဲ့လိုမျိုးဟိုဟာပြန်ပြီးတတိယလာလို့လည်းလောက်ချင်အောင်ရှိတယ်ရှိတယ်ဗျာတကယ်အဲ့လိုမျိုးဆိုချင်ပါတယ်နေပြန်တော့လည်းကျွန်တော်ဆိုချင်တယ်ဒါပေမဲ့အခုခက်တာလေအဲ့မူတွေမရတော့ဘူးဗျာဟိုလူငယ်တော်များများကလည်းကြည်လိုက်လို့ချင်းလက်ဖေးတိုင်းမှာဖုန်းတစ်လုံးနဲ့ဂိမ်းသုံးနေကြတယ်တို့ဟလာဟိုချို့တွေကအင်တာနက်ကနေလိုင်းလွင်ပြီးဆိုကြတယ်တို့အဲ့လိုတယောက်တယောက်ကြောင်ကြတယ်ကျွန်တော်တို့ခေတ်ကဖုန်းလည်းမရှိဘူးဗျာဖုန်းလည်းမကင်နိုင်အောင်စပိန်တော်နတ်မန်အောင်မစည်းနိုင်ကြဘူးဟိုအဲ့ခေတ်ကအရသာမျိုးတော့ပြန်မရနိုင်ပြန်နှစ်မျိုးတော့တန်းတားရလိုချင်တယ်အဲ့လိုမျိုးအခုနေသွားတည်ရင်လို့ထွက်ကြည့်ခဲ့ရင်တော့မှအရင်တော့မှမူမိမမဟုတ်တော့ဘူး။ဟုတ်။အဲဖမအောင်ကြည့်ရင်လို့ထွက်ကြည့်ရတာဖြစ်တော့။အေးပေါ့အတန်ကြားလို့ဘယ်သူလဲထွက်ကြည့်လို့သိရင်တော့လို့အားပေးရင်အားပေးကြမှာပေါ့နော်။ဒါပေမဲ့လည်းခက်တာအဲ့လောက်ကြီးလည်းမဟုတ်တော့ပြန်အောင်ပြ။ဥမာဘယ်သူလာတီးတီးလဲထွက်ကြည့်မှာမဟုတ်တော့တော့အဲ့လိုဆိုအားလုံးကဖုန်းတစ်လုံးနဲ့ပဲ online မှာကြည့်တည်တိုင်အောင်ထားအောင်
ချောင်းကြည့်တာတော့ပဲရှိတော့မယ်အရင်လိုပေါ်တင်ထွက်ယူရန်တာကိုသိတာအစာမှုနဲ့ပြဿနာဖြစ်ခံပြီးတော့ထွက်ကြည့်တာမျိုးတွေပဲရှိမှာမဟုတ်တော့ဘူးခဏကြည့်သူဘုံမှပြန်သုံးမဲ့ပုံစံမျိုးတွေဖြစ်ပုံများတာဒါတွေကလည်းဒါတကယ်ပြန်ပြန်နေတာတကယ်လွမ်းစရာပြီးရင်ရန်နေဖြစ်ကြတယ်တရားတရားကမင်းပါလဲမပါလဲနဲ့မကောင်းတာတွေပေါ့နော်အဲ့လိုမျိုးပေါ့တရားတရားအဲတရားအဖွဲချင်းစုံလာရင်ဒါပေမဲ့ပျော်ဆုံးအချိန်တစ်ခုတော့ရှိတယ်အဖွဲချင်းစုံလာရင်တော့မင်းအတန်ဘလောက်ကျယ်လဲငါအတန်ဘလောက်ကျယ်လဲဆိုတော့ဟုတ်မင်းဘလောက်ကောင်းလဲငါဘလောက်ကောင်းလဲဆိုတော့ငယ်စိတ်နဲ့မပြည့်တဲ့အချိန်မှာတော့ပြိုင်ကြတာပေါ့ဗျာအဲအဲ့လိုမျိုးအဲသူအဲ့တော့အမှဆော်ပါအကန့်နေကွဲတာမင်းအားပေးတဲ့မင်းကလေးတွေပါ तू ဟာသူ့ကိုပေးတဲ့အဖွဲကတကြံသူ့ကိုပေးတယ်အမှအောက်မှာယောက်ျားလေးချင်းရံပြည့်ပုံမှန်လဲမင်းကလေးချင်းရံပြည့်တယ်အာအဲ့လိုမျိုးတွေအမှတ်တရရအများကြီးပဲအဲ့ဒါကျတော့ဟိုတက္ကသိုလ်ကျတော့ဘယ်တက္ကသိုလ်လားခင်ဗျားတက္ကသိုလ်မှာဟုတ်တယ်အဲ့ဒီအဆောင်အဲ့ဒီအဆောင်နေမယ်ကျွန်တော်တို့ကတက္ကသိုလ်လာနေပြီတက္ကသိုလ်တော့မတက်လိုက်ရအောင်ဒါပေမဲ့အဆောင်ရှိမှာတော့ဆောင်ရှိမှာတော့ရေးလဲငါရေးလဲပွေးပဲအဲ့တော့ကျွန်တော်ကဟိုကကိုနောနောတချင်းနေလဲအဆူများတယ်ကျွန်တော်ကိုခေါ်ကြတာတော့အဲ့တော့ကနောနောကြီးပေါ့နောနောကြီးဆိုအဲ့ကအဲ့ဟိုကလဲခေါ်တယ်ဟိုပါပေါ့စာပေါ့ကိုလေးပေါ့စာလေးပေါ့အဲ့လိုမျိုးလျှောက်ခေါ်တယ်အဲ့တော့ကြီးမမြင်မြင်ပဲကိုကအဆူတော့အတချင်းနေပဲဆိုတော့အားပေးကြတာပေါ်လာတယ်ပေါ့ဟုတ်အဲ့တော့ဒါကုလက်လောဆိုလဲဒါကဘာလို့ရှင်တိုက်ကုန်ရဲ့ဟုတ်ကဲ့အဲ့တော့ဟိုထပ်ပြီးလက်စီစဉ်ထားတယ်ဆိုတော့ပြည်သက်ကိုတော့တခြားဟိုဘာတွေပြောချင်တယ်အဲကျွန်တော်ပေါ့နော်လက်တလောမှာကျွန်တော်ဒီသူမနဲ့ကျွန်တော်ရဲ့အထုပ်ဘက်တွေဆိုတဲ့ music video လေးတွေရိုက်ဖို့ရှိပါတယ်နောက်ပြီးတော့အဲတခြင်းအစ်စ်တွေလည်း online ပေါ်တင်ဖို့ရှိပါတယ်လို့ကျွန်တော်အခုချိန်ဒီချစ်ပေးကြတဲ့မိသားစုအားလုံးကိုလည်းကျေးဇူးအများတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါကျေးဇူးတင်ပါတယ်ခင်ဗျာ